ပြည်နယ်ငယ်ရဲ့ဂျာဝင်စစ်စစ်ပြည်မှုအရာအခုလ၁၁ရက်ကစပြီးရှမ်းမြောက်ဒေသမှာအပြစ်အခက်ရက်စဲမယ်လို့စစ်ကောင်စီနဲ့ညီနောင်သုံးဘွဲ့သဘောတူလက်မှတ်ထိုးလိုက်ပြီမယ်ဒီကနေ့မှာတော့သူတို့တပ်စခန်းရှိရာနေရာကိုစစ်ကောင်စီကအလုံးအင်းနဲ့တိုးစစ်ဆင်လာတယ်လို့ညီနောင်သုံးဘွဲ့တွေပါတယ်တန်းတက်မတော် ဒီစက္ကနိုင်းဒီရှိကောင်စီတက်မအားလုံးရေတုံးပြီးတော့မှဒီမှာတို့တက်ဖွဲ့ချီရသည်အငင်းချမ်းရေတုံးချမ်းရေကုန်းကိုသူစစ်ကိုသူစစ်လက်ခံတယ်။ဟာလူထုရဲ့လုံချုံရေးနဲ့လက်နက်ကြီးရကကွယ်ဖို့တော့ကျမတို့ကတိတအဟောဆောက်ပေးတဲ့သဘောဖြစ်တယ်။ဒီတော့ကန်လူထုထိခိုက်မှာဆိုတဲ့အတွက်စခန်းကနေယာယီခွာစစ်ဆင်လိုက်ရတယ်လို့လည်းပြောပါတယ်။စစ်ကောင်စီဘက်ကဒီလိုတိုက်ကြိတ်လာတာဟာ တရုတ်ရဲ့ဂျောင်းဝင်စစ်စပ်ပေးမှုနဲ့ပူပူနွေးနွေးသဘောတူရရှိထားတဲ့အပြစ်အခက်ရက်စဲရေးသဘောတူညီချက်ကိုစစ်ကောင်စီဘက်ကဗျောင်ချိုးဖောက်တာဖြစ်တယ်လို့လည်းတီအန်အယ်လီကဆက်ပြောပါတယ်။ဟုတ်တယ်ဒီခါကျတော့ဒီစစ်ကောင်စီဘက်ကဒီတဘောတူထားတဲ့ငင်းချမ်းရေးစာချုပ်ကိုဒီအမျက်ထုတ်တာဖြစ်ပြီးတော့မှဒီငင်းချမ်းရေးကလည်းခိုင်မာမှုရှိကြောင်းကိုတပြည့်ပြတ်နဲ့ပဲအားလုံးပဲမြင
င်းထုတ်ပြန်တာမတွေ့ရသေးပါဘူးစီရေးနိုင်ငံရေးဝေဖန်သုံးသပ်သူဦးတန်းစိုးနိုင်ကတော့စစ်ကောင်စီဘက်ကဒီလိုဂတိမတည်ရင်တော့တရုတ်ဘက်ကဘလောက်ပဲဖိအားပေးပြီးဒီအပြစ်အခက်ရက်စဲမှုဟာရပ်ပိုင်းအတွင်းမှာပဲပြန်လည်ပြက်ပြဲသွားနိုင်တယ်လို့ထင်မြင်ချက်ပေးပါတယ်အဲ့တော့ဒီငင်းငန်းကြီးဟာဒီဘယ်ရဲ့ဘလောက်ကြာမယ်ဆိုတာမပြောနိုင်ပါဘူးသို့တော်ညာလဲစစ်တပ်ရဲ့အခုလိုသဘောတူညီချက်တွေကိုချိုးဖောက်ပြီးလုတ်ကင်လာတဲ့ထိုးစစ်တွေဆင်နွှဲလာတဲ့အခြေအနေကြောင့်ဒီနေ့ကျွန်တော်လဲကြားပါတယ်9/3/1/9/3တိုင်ရင်းနေရင်းနဲ့ကျွန်တော်တို့ TNL ကုန်းကိုတိုက်ခိုက်ခဲ့တဲ့အခါ TNL ကဆုတ်ခွာပေးလိုက်ပါတယ်။နော်အဲ့တော့ပြောချင်တာကဒီငင်းငင်းရေးသဘောတူညီချက်ဟာတရုတ်ရဲ့ဖိအားနဲ့တရုတ်ရဲ့အကျိုးစီးပွားတွေအတွက်နော်ဖိအားပေးလာလို့လုတ်ခိုင်လုတ်ခဲ့ရသည့်တိုင်အောင်စစ်ကောင်စီဘက်ကဒီငင်းငင်းရေးစီမင်းစည်းကမ်းတွေကိုလိုက်နာမဲ့သဘောမရှိတဲ့အတွက်ဒီယာယီဆိုတဲ့ဒီစစ်ရဆဲမှုဟာကျွန်တော်ထင်တာဂျပန်တဲ့ပို့ပြီးတော့ရှင်သန်နိုင်ပွဲတရားမရှိပါဘူးတိုက်ပွဲတွေဆက်ပြီးတော့ဖြစ်ပါလိမ့်ရှမ်းမြောက်ဒေသကတိုက်ပွဲအခြေအနေဖြစ်ပါတယ်ရခိုင်စစ်မြေနာနဲ့တခြားဒေသတွေကတိုက်ပွဲသတင်းတွေကိုတော့မနေ့ပြန်မနေ့မှာဆက်လက်တင်ပြပေးပါမယ်ခင်ဗျာ